ရီတိုင်းပုဂလီမြို့နယ်ဟင်မန်ကျေးရွာအုပ်စုမှာရှိတဲ့ကျေးရွာတွေမှာရေသွင်းရေထုတ်ဆဲမြောင်းတွေကြောင့်လေယာဉ်တွေပျက်စီးနေတယ်လို့သိရပါတယ်။ဟင်မန်ကျေးရွာအုပ်စုလဒါချောင်းကျေးရွာကလေယာဉ်မြေတွေမှာစနစ်တကျတူးဖော်ထားတာမဟုတ်တဲ့ရေသွင်းရေထုတ်မြောင်းကြောင့်လေယာဉ်မြေတွေပျက်စီးရေစီးများတဲ့အတွက်လေတွေကျူပေါက်မှုကိုခံစားနေရပါတယ်။ကိုတူးဦးတယောက်တည်းကောင်းစားရေးမဟုတ်ပါဘူး။လေမမအများကောင်းစားရေးကဒီတမမှာဖြစ်နိုင်နေဆိုရင်တော့အလဲလောက်ကတစ်ချက်တော့ဆိုတော့ရေတွေကလည်းထားပြီးတော့ဒီဒီကြပါမပြုတ်လို့ပြနိုင်မယ်လေသမားပိုင်းကနေချောင်းရပြေးမယ်ဆိုရင်တော့အခုကောင်းတော့အကျယ်ဆယ်ပြီးအနက်3000တောင်ရှိတဲ့ဆယ်မြောင်းတွေဟာအခုအခါရေစည်းရေလာများတဲ့အတွက်လယ်တွေထဲပြိုကျပြီးအကျယ်ပင်20လောက်ရှိနေတယ်လို့ဒေသခံလယ်သမားတို့ကပြောပါတယ်ဆယ်စနစ်တကျဟောလာကြီးရေသွေးရေတို့လုံးတဲ့မြောင်းတော့မဟုတ်ဘူးတဲ့ရကြီးတခါတဲ့ဓာတ်ရိုက်မြည်ကြီးမှတူးထားတာဖြစ်တဲ့ခါကျတော့ရေသွေးနဲ့ပထမတော့ဆယ်ပြီးဆယ်ပြီးအမျက်ကပါဝင်ပေါ်လေ3ပြီ2000ဒီလိုတူးတာပေါ့အဲ့ဒီအရေဒီစားဒီစားရေဆိုင်စားပြီးတော့ဆယ်ပြီးအခုတော့ပေး20လောက်အထိလေဒီတဲ့ပြူကြပြီးတော့ချောမိကြီးဖြစ်ကုန်တာပေါ့ချောမိကြီးဖြစ်ကုန်ပြီးတော့ရေစည်းရေသာတွေစိတ်များပြီးတော့လေဒီပြက်တာပေါ့တော်တော်များများဆိုတာကတော့လေဒီကျုံးကုန်တာပေါ့ဒုံလီပေါက်ကုန်ဘူကလေးမြို့နယ်တစ်ခုတည်းမှာကိုအခုလိုရေသွင်းရေထုတ်မြောင်းတွေ24ခုရှိပြီးလေယာဉ်ပေါင်း9600ကျော်လေသမားပေါင်း1000ကျော်ရှိတယ်လို့သိရပါတယ်။အဆိုပါမြောင်းတွေကိုစတင်တူးဖော်စဉ်တုန်းကလဝါပင်းအနေနဲ့မတူးမနေရတူးဖော်ခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။90နဲ့495ခုနှစ်လောက်ကနေပြီးတော့ဒါလေသမားတွေဟောလာတွေလဝါမဆိုင်မနေရမဆိုင်ရလေယာဉ်မြေဟောလာစိုက်ပျိုးလုပ်ကင်ခွင့်ရုပ်သိမ်းမယ်အဲ့တော့ဆယ်မြောင်းနေရေသွင်းမှုအတွက်ဆယ်မြောင်းနေတူးရမယ်ဆယ်မြောင်းနေတူးတဲ့နေရာမှာတို့လေသမားတွေတင်မကဘူးလေမရှိတဲ့အိမ်တော်စုဝေအားလို့ဘောက်သမားတွေပါတယောက်မကြမ်းအိမ်တော်တိုင်းအိမ်တော်တိုင်းကအဲ့ဒီကွင်းတိုင်းကွင်းတိုင်းမှာကိုရွာအလိုက်ပေါ်လေးရဲမှာဆယ်မြောင်းနေတူးရတယ်လေသမားတွေမှာလေယာမြေတွေရေစည်းရေလာများနေတဲ့အတွက်ထတဲ့တလောက်စပါမထွက်ရှိတဲ့အပြင်ဗန်ချင်းငွေတွေကိုလည်းပြန်ဆက်နိုင်တဲ့အတွက်အခက်အခဲမျိုးမျိုးနဲ့ကြုံတွေ့နေရတာဖြစ်ပါတယ်။ဗျာဗန်ချင်းငွေတွေဖြတ်တော့လိုက်သူအခုလေသမားတွေမှာဝေအပေါင်းစရိတ်ကအမတန်လို့နေတဲ့လေသမားတိုင်းမှာဗန်ချင်းငွေဖြတ်တော့ခံရတဲ့လေသမားကဗန်ဝေမရအောင်ဗန်ဝေမရတဲ့အခါကျတော့အခုပြေးပါမှလည်းငွေချင်းရဖို့ဆိုတာအခက်အခဲကြီးရှိအတူတူရတယ်များဘာသာလဲငွေမရနဲ့လေသမားတွေကတော်တော်ကိုအချိန်ကြီးဆိုးတဲ့အနေအထားကိုရောက်နေတယ်။ရေသွင်းရေထုတ်မြောင်းတွေကိုအစိုးရအနေနဲ့စနစ်တကျဖော်ထုတ်ပေးသင့်ပြီးရေထိန်တကားတက်ဆင်ပြီးကတမန်တုတ်ပေးနိုင်မယ်ဆိုရင်လေသမားတွေအနေနဲ့လေယာကဏ္ဍကိုတိုးတက်ကောင်းမွန်အောင်ဒီထက်ပိုဆောင်ရွက်နိုင်မယ်အပြင်လေသမားတွေရဲ့စားဝတ်နေရေးတွေလည်းပြည်လည်မှာဖြစ်တယ်လို့လေသမားတွေကပြောဆိုနေကြပါတယ်ရှင်။